အရှေ့မြောက်တိုင်းစစ်ဌာနချုပ်အခြေဆိုင်ဒါရှိုးမြို့ကို MNDAA ကိုကန့်တပ်ဖွဲ့တွေကတင်းယူပြီး6ရက်မြောက်တဲ့နေ့မှာတရုတ်အထူးကိုယ်စားလှယ်မစ္စတာတိန့်ရှီကျွန်းနေပြည်တော်ကိုရောက်လာပါတယ်။နောက်ဆုံးအကြိမ်စွန်လခီးစင်တုံးကစစ်ကောင်ဆောင်ဖိုးချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ခွင့်မရခဲ့တဲ့တိန့်ရှီကျွန်းဟာဒီတစ်ခေါက်မှာတော့စစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတိုင်းပြည်ကိုပြောကြားတဲ့မိခွန်းမှာစစ်ကောင်ဆောင်ကရှမ်းမြောက်တိုက်ပွဲတွေမှာ MNDAA ကိုကန့်တပ်အပါအဝင်ညီနောင်သုံးဖွဲ့အုံပြုတဲ့စစ်လက်နက်တွေမှာပြင်ပရဲ့ပါဝင်ပတ်သက်မှုတွေရှိနေတယ်လို့ပြောဆိုခဲ့ပါတယ်။ပြီးတော့မြန်မာတရုတ်နယ်စပ်တွေကတိုင်းရင်းသားနယ်မြေအချို့မှာစစ်တင်နန်းပေးနေတယ်။လက်နက်စရုံတွေထူထောင်ထားပြီးလက်နက်ခဲယံမိကြောင်နဲ့ဖောက်ခွဲရေးပစ္စည်းတွေထုတ်လုပ်နေရလို့ထည့်သွင်းပြောဆိုခဲ့ပါတယ်။စစ်ကောင်စီရဲ့အရင်ကဆွဆွဲတဲ့တွေမှလည်း30 20ခုစစ်စင်ရှိတွေမှပြည်ပဒရုန်းပညာရှင်တွေပါဝင်တယ်လို့ပြောဆိုခဲ့တာတွေရှိခဲ့ပါတယ်။ဒီလိုအနေအထားတွေကြောင့်ရှမ်းပြည်မြောက်ပိုင်းအပါအဝင်နေရာအတော်များများမှာပါတိုက်ပွဲတွေပြင်းထန်နေခြင်းရောက်လာတဲ့တရုတ်အထူးကိုယ်စားလှယ်ရဲ့6ကြိမ်မြောက်ဒီခရီးစဉ်မှာဘာတွေထူးခြားမလဲဆိုတာတွေကစိတ်ဝင်စားစရာဖြစ်ပါတယ်။ဩဂုတ်လ10ရက်ကတိန့်ရှီကျွန်းနဲ့စစ်ကောင်ဆောင်တို့ရဲ့တွေ့ဆုံမှုကိုနိုင်ငံပိုင်သတင်းမီဒီယာတွေကထုံးစံအတိုင်းနှစ်နိုင်ငံအကြားချစ်ချည်ရင်းနှီးမှုနဲ့တက်တမန်ဆက်ဆံရေးဆိုင်ရာကိစ္စရပ်တွေမြန်မာနိုင်ငံရဲ့ပြည်တွင်းငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေနေဆက်ဒေတာတည်ငြိမ်ငြိမ်းချမ်းရေးဆိုင်ရာကိစ္စရပ်တွေအွန်လိုင်းလိမ်လည်မှုကိစ္စတွေနဲ့နိုင်ငံတည်ငြိမ်ရေးအေဂျင်စီနဲ့ဖွံ့ဖြိုးတိုးတက်ရေးဦးတည်ချက်နဲ့ရှိလုပ်ငန်းတွေချမှတ်အကောင့်ထဲပေါ်နေမှုရွေးကောက်ပွဲတည်းရဲ့ကျင်းပနိုင်ရေးကြိုတင်ပြင်ဆင်ဆောင်ရွက်မှုအခြေအနေတွေကိုရရင်နီဆွေးနွေးခဲ့ကြရလို့ရှေးဘူးရဆန်နဲ့အတုံးအနှုံးတွေနဲ့ပဲဖော်ပြခဲ့ပါတယ်။ဆွေးနွေးမှုအသေးစိတ်ကိုတော့ရေးသားဖော်ပြရမျိုးမရှိပါဘူး။တင့်ရှိကျွန်းဟာတရုတ်အထူးကိုယ်စားလှယ်အဖြစ်ခန့်အပ်ခံရပြီး2022ခုနှစ်မှာမြန်မာနိုင်ငံကိုပထမအကြိမ်ရောက်လာခဲ့တယ်လို့ပြီးခဲ့တဲ့နှစ်မတ်လဇူလိုင်လနဲ့စက်တင်ဘာလတွေမှာလည်းလာရောက်ခဲ့ပါတယ်။ဒီနှစ်ထဲမှာတော့ညီနောင်မဟာမိတ်အဖွဲ့ရဲ့2029စစ်စင်ရေးဒုတိယလှိုင်းမစတင်ခင်ဇွန်လ18ရက်နေ့က5ကြိမ်မြောက်အဖြစ်နေပြည်တော်ကိုလာရောက်ခဲ့တာဖြစ်ပါတယ်။သူဟာအရင်အထူးကိုယ်စားလှယ်တွေနဲ့နှိုင်းရှင်ရင်နေပြည်တော်ကိုအခောက်ခောက်အခါခါလွန်ပြန်သွားနေတဲ့တတမန်လို့ဆိုရမှာဖြစ်ပါတယ်။ဇူလိုင်လမှာ6ကြိမ်မြောက် hiking ဆွေးနွေးပွဲလုပ်ဖို့စီစဉ်ထားပေမဲ့စစ်ကောင်စီဘက်ကမတော်တာ။မြောက်ပိုင်းမဟာမိတ်တပ်တွေထိန်းချုပ်ထားတဲ့ရှမ်းမြောက်ကလောက်ကန်အပါအဝင်ဒေသအချို့ကိုစစ်ကောင်စီကဇက်တိုက်ဘုံကျဲတိုက်ခိုက်နေချိန်မှာကြိုတင်မစီစဉ်ထားတဲ့တရုတ်အထူးကိုယ်စားလှယ်ရဲ့ဒီခီးစဉ်ပေါ်လာတာဖြစ်ပါတယ်။တိန့်ရှီကျွန်းဟာနေပြည်တော်ကပြန်သွားပြီးဩဂုတ်လ9ရက်တရုတ်နိုင်ငံသားရေးဝင်ကြီးဌာနသတင်းစာရှင်းလင်းပွဲမှာတော့တရုတ်နိုင်ငံသားရေးဝင်ကြီးဌာနပြောခွင့်ရသူမော်နင်ကလက်နက်ကင်ပြိပခါတွေကြီးထွားလာနေတဲ့မြန်မာနိုင်ငံမှာအပြစ်အခက်ရဆဲအတွက်ဆက်လက်တိုက်တွန်းအပ်ပေးသွားမယ်။သက်ဆိုင်ရာအဖွဲ့အစည်းတွေအပြစ်အခက်ရဆဲကြဖို့တရုတ်နိုင်ငံကကိုနီးကိုဟန်နဲ့ဦးဆောင်ဖြောင်းဖြားနေတဲ့အကြောင်းနဲ့တရုတ်နိုင်ငံနဲ့နယ်စပ်ချင်းထိစပ်နေတဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသကအခြေအနေတွေကိုသတိထားစောင့်ကြည့်နေပြီးအများဆုံးပြန်လည်တည်ငြိမ်လာဖို့မျှော်လင့်ကြောင်းပြောဆိုခဲ့ပါတယ်။ဘယ်အဖွဲ့တွေလို့ဆိုပြီးနမည်တက်ပြောသွားတာမရှိပေမဲ့တိုက်ပွဲတွေဆက်နေတဲ့စစ်ကောင်စီတပ်နဲ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့တွေကိုစိုးလို့ရလို့နားလည်ရပါတယ်။တကယ်တော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့တရုတ်ရဲ့သဘောထားအမှန်ဟာမြန်မာနိုင်ငံကတရားစတာတွေကိုထုတ်ယူဖို့အိန္ဒိယသမုဒ္ဒရာအထိပောက်တဲ့တရုတ်မြန်မာစီးပွားရေးစင်ကြံတိစောက်ပြီးပထဝီနိုင်ငံရေးအရာတနကပြူဟာခြေကုပ်ယူဖို့နဲ့မြန်မာနိုင်ငံကတရုတ်အကျိုးစီးပွားတွေကိုကာကွယ်ဖို့ဆိုတဲ့အချက်၃ချက်သာအဓိကဖြစ်ပါတယ်။ဒါကြောင့်လည်းလက်ရှိဖြစ်နေတဲ့ပြည်ပခါကြီးမှာဘီလီယံပေါင်းများစွာယင်းနှံ့နှံ့ထားတဲ့သူ့နိုင်ငံရဲ့အကျိုးစီးပွားတွေမထိခိုက်စေရင်းနဲ့နေရှင်ထော်လာတမောင်းများစွာဝင်ငွေရနေတဲ့တရုတ်မြန်မာနယ်စပ်ကုန်သွယ်မှုလမ်းပွင့်ကြီးအတွက်ရှမ်းမြောက်မှာတနက်တန်တွေတိတ်ဖို့စူးစမ်းပန်းစားလှုပ်ဆောင်နေရဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ပြည်ရင်းပြည်ပခါတွေမှာဗတ်ပေါင်းစုံကနေဝင်ကစားနေရဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ပတ်သက်လာရင်တရုတ်ခေါင်းဆောင်တွေမကြခဏပြောလို့ရှိတဲ့စကားကမြန်မာနိုင်ငံရဲ့လက်ရှိတည်ထနာဟာနိုင်ငံရဲ့ပြည်တွင်းရေးကိစ္စသာဖြစ်တယ်။တည်ထနာဖြည့်ရှင်းမှုအတွက်တော့ချက်ကမြန်မာပြည်သူတွေရဲ့လက်ထဲမှာပဲရှိတယ်ဆိုတာပါ။တရုတ်ရဲ့အနေထားကိုဟာစစ်တပ်ကအာဏာသိမ်းတာကိုမကြိုက်ပင်မဲ့စစ်ကောင်စီနဲ့ဆက်ဆံရေးကိုလည်းနှွေးနှွေးထွေးရှိအောင်လုပ်ထားတယ်။အာဆီယံကမလုံနိုင်တဲ့ကိစ္စတွေကိုတူလုံနိုင်နေ။မြန်မာနိုင်ငံရဲ့အကြက်အတဲမှာအနောက်နိုင်ငံတွေရဲ့ပါဝင်ဆွတ်ဖက်မှုကိုလည်းကြိုက်ပုံမရဘူးဆိုတဲ့ပုံစံမျိုးဖြစ်ပါတယ်။ပြီးခဲ့တဲ့ကာလတစ်လျှောက်လုံးမှလည်းအနောက်နိုင်ငံတွေရဲ့ဂျာဝန်ဆွတ်ဖက်မှုမှန်သမျှကိုအမြဲတမ်းကန့်ကွက်ခဲ့တဲ့နိုင်ငံဖြစ်ပါတယ်။တရုတ်ဟာအနာသိန်းကလာကြာမြင့်လာလေစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့ဆွမ်းဆောင်ရည်ညံဖြင်းမှုနဲ့အုတ်ချုပ်နိုင်စွာမရှိမှုအပေါ်စိတ်ပြက်လက်ပြက်ဖြစ်နေပုံရှားပါတယ်။ဒါကြောင့်လည်းတရုတ်ဟာစစ်ကောင်းဆောင်ကိုနိုင်ငံတော်အကြီးအကဲဖြစ်တရားဝင်အတိအမှတ်ပြုဆက်ဆံတာမျိုးမရှိတယ်လို့စစ်ကောင်းစီရဲ့ထိပ်ပိုင်းခေါင်းဆောင်အချို့ကိုအခါအခွင့်တင်နိုင်ဆွေးနွေးပွဲတွေဖိုရမ်တွေဖိတ်လို့ရှိပေမဲ့စစ်ကောင်းဆောင်ကိုမဖိတ်ပါဘူး။
စစ်ကောင်စီကလည်းမတတတို့သာတရုတ်နဲ့ဆက်ဆံနေရတဲ့အနေအထားမျိုးပါကလာတိုရဲမှာရှမ်းပြည်မြောက်ပိုင်းကနေမြေတွေအစုလိုက်အပြုံလိုက်လက်လွတ်ဆုံးရှုံးနေရတာဟာတရုတ်ရဲ့လက်သိထိုးထောက်ပံ့မှုတွေကြောင့်လို့ယူဆထားပါတယ်။ဒါကြောင့်လည်းစစ်ကောင်စီကရှမ်းမြောက်စစ်ပွဲကိုကျူးကျော်သူတွေရဲ့ကျူးကျော်စစ်လို့သုံးနှုန်းခဲ့ပါတယ်။ဒါကိုလည်းစစ်ကောင်စီကဝါဒဖြန့်မီဒီယာတွေကဖော်ပြပါတယ်။ပြည်ကနေနှစ်နိုဝင်ဘာ16ရက်နဲ့19ရက်တွေမှာနေပြော်နဲ့ရန်ကုန်ကတရုတ်တန်ရုံအရှိမှကျင်းပတဲ့တထောက်ခံသူတွေရဲ့ဆန္ဒပြပွဲတွေရဲ့ကြွေးကြော်တန်တွေဆိုင်းမုတ်တွေမှာပြည်တွင်းရှေးကိုစစ်ဖက်သူဒိုးရန်သူတရုတ်တီမြန်မာပြည်တွင်းရှေးတွင်ဝင်ရောက်စစ်ဖက်နေသည့်စတဲ့တရုတ်ဆန့်ကျင်ရေးဆိုင်းမုတ်တွေထောင်ပြီးဆန္ဒပြခဲ့ပါတယ်ဒါပေမဲ့လည်းစစ်ကောင်စီဟာတရုတ်ကိုဒီထက်ပိုပြီးပြပြခခါလှုပ်ရဲတဲ့အခြေအနေမရှိပါဘူး။ဆယ်စုနှစ်တစ်ခုလောက်ကြာအောင်တရုတ်ကတောင်းဆိုနေတဲ့မြေဆုံစီမံကိန်းကိုပြန်ဆဖို့ကန့်လန့်တာ။တရုတ်မြစ်တကူကိုအများပြည်သူအလုပ်ပိတ်ရအဖြစ်ကြီးညာတာတွေလှုပ်ပြပြီးမျက်နှာချူတွေးရပြန်ပါလိမ့်။ကိုကျိုးစည်းဘွားကိုသာအဓိကထားတဲ့တရုတ်ကလည်းစစ်ကောင်စီချက်တွေပြိုကွဲရင်တနိုင်ငံလုံးထိမ့်မနိုင်သိမ့်မနိုင်ဖြစ်လာလိမ့်မယ်။မြန်မာနိုင်ငံဟာကြာရှုံးနိုင်ငံဖြစ်သွားမယ်။ဒီလိုဖြစ်သွားရင်ကျန်တဲ့နိုင်ငံတွေကိုပါဆွဲခေါ်သွားနိုင်တယ်လို့ယုံကြည်နေရပါ။ဒါကိုလေတရုတ်တန်တမန်တွေရဲ့မြန်မာနိုင်ငံခီးစဉ်တွေကထွက်ပေါ်လာတဲ့သတင်းစကားတွေလုံနီးလုံဟန်တွေနဲ့တရုတ်မီဒီယာပါရှေးသားဖော်ပြချက်တွေကိုကြည့်ုံနဲ့သိတာပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာယင်းနှိမ့်နှံမှုတွေအများအပြားရှိနေတဲ့တရုတ်ဟာကြားဖြန့်ဂိုင်းနှင်းငင်းရေးကိုအကြောင်းပြုပြီးတစ်ချက်ခုနှစ်ချက်ပြတ်ဆိုသလိုမြန်မာအရေးမှာဩစာလွှမ်းမိုးလာတဲ့အဆင့်ထိရောက်လာပါတယ်။အခုဆိုရင်စစ်ကောင်စီဟာလာရှိုးအရှိမြောက်ပိုင်းစစ်ဌာနချုပ်အပါအဝင်မျိုး85မျိုးကိုတော်လိုင်းရေးတပ်တွေကတိုက်ခိုက်သိမ်းပိုက်တဲ့အထိကြာရှုံးမှုတွေနဲ့ရှင်ဆိုင်နေရပါတယ်။တပ်ဖို့တသားတွေထောင်ချီပြီးအလံဖြူထောင်နေရပါတယ်။နိုင်ငံရေးစီးပွားရေးစစ်ရေးတနမန်ရေးစတဲ့ကဏ္ဍအသီးသီးမှာဆုတ်ယုတ်မှုတွေနဲ့ရှင်ဆိုင်နေရပါတယ်။ဒါပေမဲ့စစ်ကောင်းဆောင်မင်းအောင်လှိုင်ကတော့တမရအိမ်မက်ကိုမဆွန့်လွှတ်နိုင်သေးပါဘူး။အရှုံးတွေကိုလက်မခံနိုင်ပဲဆက်လက်ခေါင်းမာနေစေဖြစ်ပါတယ်။ဟိုက်ကင်ဆွေးနွေးပွဲကိုညင်းပယ်ပြီးစစ်သွေးတကြားကြားဖြစ်နေပေမဲ့ဆုံရှုံသွားတဲ့တက်စခန်းတွေမျိုးတွေကိုပြန်သိမ်းနိုင်ဖို့ကတော့မလွယ်တော့ပါဘူး။မကြခင်တိုင်းပြည်ကိုပြောခဲ့တဲ့မိခွန်းထဲမှာထည့်ပြောထားတဲ့တိုင်းပြည်ကိုတည်ငြိမ်အောင်လုပ်မယ်။ဘုံရန်သူအဖြစ်ချေမုံသွားမယ်ဆိုတာတွေကလည်းအဆက်မပါတဲ့တကြံအမြောက်ပဲဆိုတာလူတိုင်းနားလည်နေရဲ့ကိစ္စဖြစ်ပါတယ်။ခြုံပြောရချင်တော့ရှမ်းပြည်နယ်မြောက်ပိုင်းအပါအဝင်နေရာအတော်များများမှာတိုက်ပွဲတွေပြင်းထန်နေချိန်စစ်ကောင်စီရဲ့အရှုံးတွေမြင့်တက်နေချိန်မှာနေပြည်တော်ကိုရောက်လာတဲ့တရုတ်အထူးကိုယ်စားလှယ်ရဲ့ခရီးစဉ်ဟာမြန်မာအရေးမှာထူးခြားတဲ့အပြောင်းအလဲတွေမရှိပါဘူး။လက်ရှိပြည်ပခိုင်နဲ့ပတ်သက်ပြီးစစ်ကောင်ဆောင်ကိုဖြောင်းဖျားလို့လည်းရတော့မှာမဟုတ်ပါဘူး။ဒီလိုအနေအထားတွေကြောင့်လာမယ့်ကာလတွေမှာစစ်ကောင်စီတပ်တွေစတိုက်ပြိုလဲပြီးတော်လိုင်းတပ်တွေရဲ့အောင်ပွဲခံမှုတွေကသာပိုများလာမယ်ဆိုတာကတော့သိကြနေတဲ့အချက်ဖြစ်ပါတယ်။